ဒီနေ့ကဘာကြီးဟာ generation z တွေအုပ်စိုးနေတဲ့ကဘာကြီးဖြစ်ပါတယ် generation z တွေရဲ့ကဘာဖြစ်ပါတယ် generation z တွေရှင်သန်နေတိုင်းပျော်ရွှင်ပျော်ပါမြူတူတီထွင်အဲခေါင်းဆောင်ရကဘာကြီးဖြစ်ပါတယ်အဲ့ဒါကိုလက်ခံလက်မခံခြင်းလက်ခံပါလိမ့်မယ်ဟုတ်ကဲ့ဗျ starstone fucking starstone in your area mate fucking starstone in your fucking area not only in your area but also in your fucking family mate ဟလာ sorry ပြန်ပါမလို့ပြောမယ်starstone နေရာခမည်းတော် area မှာပဲရှိတာမဟုတ်ဘူးခမည်းတော်မိသားစုတွေတောင်ရောက်နေပြီဘာဖြစ်လို့ဆိုမင်းလည်း starstone ငါလည်း starstone ခမည်းလည်း starstone ကျွန်တော်လည်း starstone အားလုံး starstone ရေအဲ့တော့ခမည်းတော် area ထဲမှာလည်း starstone တွေရှိနေတာမဟုတ်ဘူး starstone fucking everywhere starstone ဟာနေရာတကာမှာရှိတယ်ခမည်းချန်တော်တွေတောင်ရောက်နေမှာခမည်းနဲ့အိမ်နေတဲ့မိမက starstone ဖြစ်နိုင်တယ်တိတ်ပြီးတော့ဖင်မရနဲ့နော် starstone ကိုချိန်တကောက်တက်တကောက်ကောက်နဲ့ဆဲမနေနဲ့ဖုန်းလေးပုတ်ပြီးတော့ဆဲမနေနဲ့ခမည်းနဲ့အိမ်နေတဲ့မိမက starstone ဖြစ်နိုင်တယ်အဲအဲ့ဒါလေးကိုလည်းတစ်ချက်သတိထားတစ်ချက်သတိထားခိုးရိုက်တော့နဲ့ရိုက်ခံရမှာသလိုပြောတာ starstone ဟာအထီးပဲမဟုတ်ဘူးအမအေးလည်းပါတယ်ဂေးတွေလည်းပါတယ် lesbian တွေလည်းပါတယ်ဒါအထီးရောအမရောကြိုက်တဲ့ bisexual တွေလည်းပါတယ်သဘောပေါက်ပြီနော်ဒီလောက်ဆိုသဘောပေါက်ပြီနော်ဒီလောက်ဆိုနတ်လိုက်တော့နော်တလောက်ဆိုရင်တက်လိုက်တော့ဟောအနာရောင်းလိုဟာလွန်ခဲ့တဲ့ဗနနစ်တောင်ဖြစ်သွားတယ်နှစ်20လောက်ကတချင်းတင်းတယ်ဒီလောက်ဆိုတက်လိုက်တော့အဲ့လောက်ဆိုတက်လိုက်တော့မင်းမင်းတက်လိုက်တော့ဒီလောက်ဆိုတက်လိုက်တော့ဘတ်အဲ့လောက်ဆိုတက်လိုက်တော့မင်းမင်းတက်လိုက်တော့တက်လိုက်တော့ဒါကြီးတို့ရေအခုတတိကိုအရေးပြတာမဟုတ်ဘူးအကောင်လိုက်ပြနေတာကိုမမြင်သေးတဲ့လူတွေရှိတယ်မင်းကဘာတွေများလုံနေလို့လဲဟာဆရာတို့ကျွန်တော်မြုံထောင်ထားရင်မိတဲ့ကောင်တွေကတကယ်တော်ဦးကောင်တွေကြီးပဲမိတာမိလိုက်လို့ရှင်အကောင်ကြီးကြီးတွေပဲတော်အကောင်ကြီးကြီးဥတဲ့ကောင်တွေတူတဲ့ကောင်တွေဘူတဲ့ကောင်တွေအာငူနေတဲ့ကောင်လေးပိတ်နေတဲ့ကောင်လေးစိတ်နေတဲ့ကောင်လေးဖွင့်နေတဲ့ကောင်လေးတင်မအဲ့လိုဖြစ်တာအာအဲ့လိုမျိုးတော်တော်အကောင်ကြီးကြီးနေမိတာဒီဘက်မှာသတိထားမိတယ်တော်တော်သတိထားမိတယ်အဲခင်ဗျားတို့ကျေးဇူးတင်နေရရှိတယ်မနေ့က comment တွေတော်တော်ရောကြပါတယ်ဂျိုသားတွေရဲ့ like တိတဲ့မှုကြီးဟာအရန်ချဖို့ကောင်းတယ်ဂျိုသားတွေရဲ့ like တိတဲ့မှုကြီးဟာအရန်ချဖို့ကောင်းတယ်ကျွန်တော်ပြောထားတယ်ကျွန်တော်ကို comment ပေးရင်သတင်းတောက်ကို information ပေးတဲ့ဟာမျိုးလေးပေးနိုင်ရင်ကျွန်တော်တို့လည်းသုံးတက်တယ်ခင်ဗျားတို့အတွက်လည်းသုံးတက်မယ်ဘာလို့ဆိုကျွန်တော်ပသက်ပေါက်ကခင်ဗျားတို့ပြည်သူလူထုရဲ့ပသက်ပေါက်ဖြစ်လို့ကျွန်တော်ပသက်ပေါက်ကအဖွဲ့အစည်းတစ်ခုရဲ့ပသက်ပေါက်မဟုတ်ဘူးအဖိနှိတ်ခံပြည်သူလူထုကြီးတည့်ရဲ့လုံးရဲ့ပသက်ပေါက်ဖြစ်နေလို့တောထဲမှာနှစ်ချီကိုငပိလှုပ်စားနေရတဲ့ညီလေးညီမလေးတွေရဲ့ပသက်ပေါက်ဖြစ်လို့ဟလာမြို့ပြမှာတော်လိုင်းလုံးနေတဲ့ညီလေးညီမလေးတွေရဲ့ပသက်ပေါက်ဖြစ်လို့ဟလာအဲ့ပြီးရင်ဒီစေအုပ်စုထဲမှာစေအုပ်စု family ထဲမှာမွေးဖွားခြင်းပြင်လာပြီမယ်လူနှလုံးသားဝိညာဉ်ကြံနေသေးတဲ့လူသားတွေဟလာ family member တွေရဲ့ပသက်ပေါက်ဖြစ်တယ်ဆိုတော့ခင်ဗျားတို့ပသက်ပေါက်ဗျအဲ့ပသက်ပေါက်က journalist ကအဲ့တိုင်းမလေး journalist ဆိုတာပြည်သူလူထုရဲ့ပသက်နာမျက်စိတွေပဲနားတွေပသက်တွေမျက်စိတွေဟလာ star ဆိုတာတခုတောင်ပူသေးတယ်အနတ်မှာခံသေးတယ်ဘာနဲ့ရလဲဘာနဲ့ရလဲအာဟဲလူတွေညှော်နဲ့နည်းနည်းရတယ်ဟဲလူတွေရမ်းငွေနည်းနည်းရမ်းနဲ့နည်းနည်းရတယ်နော်ကျွန်တော်ကကြိုးပါပြောမှာ information ဥရင်နိုင်တာပဲ information ဥရင်စစ်ပွဲတစ်ပွဲရ information ဥရင်နိုင်တာပဲအဲ့ဒါဘယ်တော့လဲမျိုးတော်လည်းကြမလားမဟုတ်ဘူးနပိုလီယံတို့ခေတ်မတိုင်ခင်ခဲ့ရလူသားတွေကတော်တော်စစ်ဖြစ်တဲ့ခါမှာ information ကြိုရတဲ့ခါကနိုင်တာပဲဟုတ်လား information ကြိုရတဲ့ခါကနိုင်တာပဲဒါဟာဘာသမ်းလို့လဲตาบิโอรี่เบ้ฮะล่ะฮ้อเยชีไตป่วยมาနှလုံးရေအားကောင်းတဲ့လူဟာနိုင်တာပဲဟလာဟလာအာနှလုံးရေအားကောင်းတဲ့ကောင်နိုင်တာပဲလက်ယုံရေနဲ့မရတော့ဘူးနှလုံးရေဆိုတာဘာလဲမသိရင်လူကြီးသမားတွေသွားမေးလို့လည်းမသိရင်စာသာဖတ်ပြီးတော့လူကြီးလူမတွေသွားမေးတော့လည်းသိဖို့အချိန်မကောင်းဘူးမြန်မာပြည်ရဲ့အချိန်တွေအဲ့လိုဖြစ်နေတာလူကြီးသမားတွေအဲအဖွာနှလုံးရေဆိုတာဘာလဲအေးအဖွာလည်းသိမသိပါဘူးအဖွာလည်းငငယ်လေးဟာနပန်းလုံးရတာအာသုံးလုံးပြေးတက်ရတာနဲ့လေပြေးဆိုက်ရတာနဲ့ဘုံကြီးဆုံးပြေးလောင်းရတာနဲ့ပြီးတော့အချိန်တန်တော့မိဘပေးစားတဲ့အဲနေဖို့နဲ့ညားတာပဲနှလုံးရည်ကတော့ငါကအသိလိုက်တာတော့အဲ့မှာစသိလိုက်တာပဲနှလုံးရည်ဆိုတာအဲ့ကွက်လေးပြင်းနေတာအဲ့တော့ခင်ဗျားတို့ဘုံဘွားရေသွားမေးလေဒါတုံးတုံး level တစ်ခုရှိတဲ့အဖိုးဘွားတွေမှာဖြစ်နိုင်မှာ level တစ်ခုမရှိတဲ့အဖိုးဘွားကဖြစ်ဖို့မဖြစ်နိုင်ဘူးမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးမြန်မာပြည်မှာခင်ဗျား level မရှိအောင်လုပ်ထားတာလေlevel မရှိအောင်တက်တက်ကိုစနစ်တကျလှုပ်ထားတာဖြစ်တဲ့အတွက်ခင်ဗျားတို့ဘိုးဘွားကြီးအသက်ကြီးတို့သွားမေးသိမဲ့ထင်ရင်တော့မှားပြီညီလေးတို့ညီမလေးတို့ဒူလေးတို့အဲဒူမလေးတို့အဲတားတို့သမီးတို့ဟိအသက်ကြီးတဲ့လူကိုသိမလားလို့သွားမေးတာမင်းတို့အဲ့ဒါသွားမေးတဲ့လူလွဲတယ်အသက်ကြီးတိုင်းမေးလို့မရ
ဟလာတန်ကြီးတိုင်းမေးတာဟာအလုံးမဖြစ်ဘူးဘာသာကြီးတိုင်းကြီးမသိဘူးတန်ကြီးပဲသူတို့အနေလုံးသားကြီးမလာဘူးအုံနောက်တွေဖုံပြိုးမလာဘူးစာအောင်ကြက်လာတာအဲ့ဒီအတန်ကြီးလာတယ်လူတွေတော်တော်များများအနေလုံးသားတွေရောအုံနောက်တွေဖုံပြိုးမလာဘူးစာပဲအောင်ကြက်လာတာအဲဟလာအဲ့တော့သွားမမေးနဲ့လကားပဲစောင့်ချိန်နေကုန်တယ်ဟလာမေးသွားမေးတိုင်းလည်းဘာရမှာမဟုတ်ဘူးတေးကြတော့သွားမေးတော့လည်းမသိဘူးနင်တို့ဆရာမမ
ဖြစ်လားတန်းလေးဗာမေးတာလဲခြေရမခြေရမအဲဗာဖြစ်လဲအခုတောင်းနေတဲ့ဒီမိုကရေစီဆိုတာဗာလဲခြေရမဒီပေါ်မငါဆောက်လုပ်ပြုတ်တော့မှာပဲငါ CDM ခဏလုပ်ပြီးတော့ပြင်ရရင်ပြင်ရင်ပြပြင်ရရင်သုံးသွမပပပပတိတ်တာနာရီကအကောင်လုံးအပြုံးမချမပပပပဆိုပြီးတော့ဆရာမလဲ CDM ခဏလုပ်လိုက်သေးတယ်အချင်းနေမကောင်းအချင်းနေမကောင်းမခဏနိုင်ဘူးလေပဲခဏနိုင်မှာတော့မခဏနိုင်တော့ဘာဖြစ်လဲဆရာမအခုအားသာပြန်လာတင်နေတာခလေးတို့ကလာပြီးတော့ဒီမိုကရေစီဘာလဲဆိုတော့အဲ့ဒါတူတူပြောနေရောငါ့ကိုထောင်ထဲရောက်ပါမယ်ဖမ်းတယ်နော်စစ်သားတွေရောက်လာပြီဖမ်းမှာမကြောက်ဘူးလားဟမ်မကြောက်ဘူးလားစကားရရလာပြီတော့လေတနက်တည်းနဲ့ဆင်းလာပြီတော့လေအဲခလေးတွေလည်းဖမ်းနေတော့သူ့မိဖမ်းနေတာခလေးပဲဖမ်းသွားတာနော်ထောင်ထဲထည့်ထားတာနော်ခလေးတွေလည်းဖမ်းနေတော့အဲဒေဝောကြီးထဲချက်ဖို့ကောင်းနေတော့ကလာကြီးထဲချက်ဖို့ကောင်းနေတော့ကလမကြီးထဲချက်ဖို့ကောင်းနေစစ်သားကြီးနော်တနက်တည်းနဲ့လာမှာမကြောက်ဘူးလားမကြောက်ဘူးငါခေါ်လိုက်ရမှာငါ့ကိုထမ်းမေးဦးမလားအဲစစ်သားကြီးကြောက်တယ်ဘကောကောဘအေးအတူဘတွားတွားတွားအဲ့အကွက်တွေဖြစ်နေတာအဲ့အကွက်တွေခမရောက်တနိုင်ငံလုံးအဲ့အကွက်ဖြစ်သွားတာအဲ့အကွက်ဖြစ်သွားတာ